ထမင်းတော်ထမင်းတော်ဥကြဥပမာဆွဲခြင်းလေးကင်ပြီးကျမလူတွေရှိကိုတိုးထွက်လိုက်ပါတယ်ထမင်းတော်တောင်းကြီးရင်နာကစိတ်ရင်းဆောင်နဲ့လေးလေးကြီးကနင်းနင်းကနှဲ့ရင်အောင်စာယူမှာဟုတ်လားကျမခေါင်းကြီးပြလိုက်တယ်လေးလေးကြီးကစိတ်ရင်းဆောင်ကိုကြည့်ပြီးဆက်နှထုတ်လို့អော်လိုက်တော့ထမင်းတော်တွေထဲတည်းရဲ့ဘာကြီးလာဆောင်ကကျမဆွဲခြင်းလေးကိုကြားရထမင်းတော်ဆက်နှထုတ်ဆွဲထည့်ပေးတယ်ကဲငါတို့မှစားမယ်ထမင်းတော်ထဲမှာဝတားဟင်းပါပါစေဗျကျမကိုစားတဲ့ဘာကြီးလာဆောင်ကိုကြည့်ပြီးပျော်ဝိုင်းကဥရွှေရုံနဲ့တွဲကားတဲ့မာဗလာနဲ့ပအိုးနီတွေရဲနေတယ်မိမလို့သူတွေကိုတတိယမိတယ်ဘာကြီးလာဆောင်ကငှက်ခတ်တယ်သူကရက်ွက်ပျော်ဝိုင်းနဲ့သူများအရက်ဖျားပွဲစွန်ပွဲတွားဖို့ရင်အမြဲတမ်းဥရှိုံနဲ့တွဲတဲ့မိမလို့တယ်သူကအရက်ပူပူအသားမဲမဲဝါဝါမိမနဲ့လည်းမတူပါဘူးဒါပေမဲ့တနခါလဲပအုံးနီဆိုမဘလာစီပေါ်လီတွေမိမထမီးအင်းကြီးတွေဝေပြီးကွေးနေအောင်ကရင်တော့မိမနဲ့တကယ်တူတာပဲရှည်စရာလဲကောင်းနေဥတောင်းနေဥတောင်းနေထမင်းတို့ဝေတဲ့နာကကျမမြင်မြင်ပြတ်ထွက်ခဲ့တယ်ကျမထမင်းတို့တွေကိုဖြည့်ချင်လာပြီကျမတို့အခုနေတဲ့အိမ်ကဖေဖေရဲ့တဦးရီတို့အမအကြီးဆုံးအီးတန်တို့အိမ်အီးတန်တို့ကတိုင်တောင်လုံးအထက်မှာသွားနေကြတော့လူမရှိဘူးအီးတန်တို့အိမ်ကအုတ်ခုံခန်းနှစ်ထပ်အိမ်အကြီးကြီးအုတ်ခုံကြီးကလူတရက်ကျော်ရေလွတ်လောက်ထားတာအိမ်အောက်ထပ်ကိုတက်ဖို့အုတ်လီကားကြီးအကြီးကြီးတက်ထားတယ်အိမ်ပေါ်မှာဖျားဆင်ကလည်းအကြီးကြီးပဲဖျားဆင်ကကြေးဖျားဆင့်တူကြီးကလည်းအကြီးကြီးပဲဒီအိမ်ကြီးကိုတားမီးမရှိတဲ့ဖေဖေမိမိရဲ့အမဖေဖေတို့ကြီးတော့ဘောဘွားမိကအီးတန်းတို့ကိုပေးခဲ့တာလေအီးတန်းတို့အိမ်နဲ့ဖေဖေတို့အမေအဖေအိမ်ကတိတ်ကြံကောင်းသွားခဲ့တယ်ကျမတို့အိမ်နဲ့တန်းနေလမ်းညာဘက်ခြံကိုသူတို့နှစ်အိမ်ပဲကျန်တော့တာလမ်းဘဲဘက်ခြံကလည်းသုံးအိမ်ပဲကျန်နေမြောက်ပိုင်းလိုခေါ်တဲ့ရက်ကွက်မြောက်ပိုင်းအိမ်တွေကတော့တအိမ်မှပါမသွားခဲ့ဘူးအခုဆိုမြောက်ပိုင်းရေစိမ်းမှသွားပြီးဘာလို့ကူးလို့ဖွင့်ရတယ်အီးတန်တို့အိမ်ကနေနည်းနည်းလမ်းလျှောက်လိုက်တာနဲ့မြစ်စိတ်ကိုရောက်သွားတော့တာပဲအိမ်ဖျက်ရတဲ့လူတွေကိုမျိုးရင်းနဲ့နေရပေးမယ်ဆိုလို့လူတွေစိတ်ညစ်ကြတယ်မျိုးရင်းဆိုတာမျိုးပြက်ကြီးရဲ့အတွင်းကိုခေါ်တာအဲ့ဒီမှာလေကွက်တွေပဲရှိတယ်မျိုးပြက်သွားတဲ့နေရဆိုပြီးဘသူမှမနေချင်ကြဘူးအနောက်လမ်းမှာဘေးမှာကပ်ပြီးအိမ်လေးတွေတဲလေးတွေဖြစ်တဲ့ကစံဆောက်ပြီးနေကုန်နေကြတယ်တချို့လည်းတခြားရက်ွက်တွေကိုပြောင်းကုန်ကြတယ်။ကျမကတော့မေကြီးတို့ဖေဖေအမေတို့ရဲ့အိမ်အနောက်ဘက်ကမြေကွက်မှာအိမ်ပြန်ဆောက်ပြန်လို့ဘဘကပြောတယ်။မေမေတို့လေးလေးတို့တော်တော်တို့ကတော့စကိုင်းဘက်ကိုပြောင်းနေချင်းကြတယ်။ဒါပေမဲ့ဘကပြောတယ်။ငါကအင်းဝသားကွာငါဘိုးငါဘွားငါမိငါပါခေါင်းချခဲ့တဲ့အရင်မှာပဲငါခေါင်းချမယ်တဲ့။ပြီးတော့ဘဘကငိုတယ်။အဖေကိုပြစ်သွားခြင်းလဲပြစ်သွားကြ။အဖေကတော့တာသမီတွေနဲ့တတလုံးမခွဲပဲနေကြတာပဲအေးညီတို့ပြောင်းနေရင်နှင်းနှင်းကိုတော့ထားခဲ့ကျမလေးမေမေတို့ဒေါ်တော်တို့ကိုတိတ်မုံမိနေပြီမျက်နာမတမယာနဲ့ကုရို့ကိုသွားနေတဲ့ပါကိုနေ့တိုင်းတနာလိုနေမိတယ်ဘာနဲ့ပဲနေမယ်ဆိုတဲ့စကားကိုအချိန်ချင်းရေရွတ်နေမိတယ်နှင်းနှင်းလာပြီဟဲ့ကောင်မလေးတရားကိုထမင်းလုပ်တွေနဲ့မရှက်ဘူးလားရှက်ပါကျမအိမ်ထဲဝင်လာတာနဲ့ဒေါ်တော်ကလှမ်းစားတယ်သူတို့ကထမင်းလုပ်သွားယူရမှာရှက်လို့တယ်ပြီးတော့じゃသူတို့လည်းစားသေးတယ်။ကျမကတော့ထမင်းထုတ်တွေကဟေးတွေကိုမကြိုက်လာပဲမယ်။ထမင်းထုတ်တွေကပါလာတဲ့စားလေးတွေပစ္စည်းလေးတွေကိုတိတ်သဘောကြတာပဲ။ထမင်းထုတ်ခွင်လာရင်ထမင်းပေါ်ရံကဖြစ်ဖြစ်အလေကောင်ကဖြစ်ဖြစ်ပလတ်စတစ်ထုတ်လေးတွေပါလာတဲ့ပလတ်စတစ်ထုတ်ကိုဖြေးလိုက်ရင်တော့စားကောက်လေးတစ်ခုပြီးတော့ဓာမီးချင်နဖာကလော်လက်သိညာဇုံးတတိလေးလက်ဖေးတောက်ပကံတတိလေးတို့လည်းပါလာတဲ့ပတ်စံလေအခောက်လေးတွေနဲ့ပါလာတတ်တယ်။ရေးထားတဲ့စားလေးတွေကလည်းအမျိုးမျိုးအဲ့လိုပစ္စည်းမျိုးလေးတွေကလိုအပ်ပါတယ်။အဖိုးတန်သည်မတန်သည်ဟုသဘောမထားပါနဲ့။ဒုက္ခဒုက္ခနဲ့တိတ်ရင်စရင်ရှောင်တွေ့မှဆိုသည့်အတွက်ကိုချင်းစာနာစိမ့်နဲ့ဤနဖာကလော်ကိုထည့်ပေးလိုက်ပါသည်။နေသည်များသည်မောင်းမိပါနဲ့။ဒုက္ခရောက်နေချိန်လိုရသုံးရန်ငွေငါချက်အိမ်ဖျက်ရလို့စိတ်မညစ်ပါနဲ့။ဒီတတ်တာတဲ့ဘဝမှာတိုက်ကြီးကြီးဆောင်နိုင်ဖို့ဆက်လက်လီဖွာပြီးအကြံထုတ်နိုင်ရန်အောင်လန်တော်တမီးချက်လေးထည့်ပေးလိုက်ပါတယ်။ကျမကအဲ့လိုစာမျိုးလေးတွေကိုဘာလို့မှမသိတိတ်ဖက်ချင်ပါတယ်။တရားဟုတ်ကစပြီးအင်းဝါတမျိုးလုံးမှာရက်ွက်တွေကအလဲကျစစ်မိလာတဲ့ထမင်းတို့ကကြီးလာပြီဆိုတာနဲ့ကျမချင်းလေးဆွဲပြီးပြေးတော့တာပဲ။အေးရောက်ပြီဆိုတာနဲ့ထမင်းတို့တွေအကုန်ခွဲဇုံနဲ့မှွေနောက်ပြီး
ပလတ်စတစ်တုပ်လေးတွေပေါမပါရှာတတ်တယ်။ဖမေးတို့ရပါမယ်။မေကြီးတို့မမေတို့ကအိမ်မှာလည်းဟင်းချက်သေးတယ်။ဆက်မျိုးစုံထမင်းမို့ပစားတတ်ဘူးဆိုပြီးထမင်းလည်းချက်တာပဲ။ဒါပဲမဲ့လို့အချိန်တန်ရင်ထမင်းတို့ရောအိမ်ကထမင်းဟင်းတွေရောအကုန်ကုန်နဲ့ဧည့်သည်တွေကအများကြီးလာတာကိုရေပေးလာမိကြတဲ့သခိုင်းမန္တလေးကအမျိုးတွေမြို့သားတို့တရားဦးတို့ကဘာရဲ့မိတ်ဆွေတွေလေးလေးမိန်းမတော်တော်အုံတို့အမျိုးတွေပြီးတော့ဖေဖေတို့ဘက်ကအမျိုးတွေအကြီးတန်းတို့အိမ်ကြီးမှာဆွေမျိုးမိတ်တင်ကဟာတွေနဲ့နေ့တိုင်းစီကားစားပြူလာတယ်။သူတို့ယူလာတဲ့စားစရာတောက်စရာတွေကိုချက်ပြုတ်စားကြစကားပြောကြအိမ်ဆောက်ဖို့တိုင်ပင်ကြနဲ့မိကြီးတို့မိမေတို့စိတ်ကြည်လင်စားပြူလာပြီးဖားမျက်နှာလည်းကြည်လင်လာပြီးဖေဖေလည်းအထက်တစ်ခေါက်တက်သွားပြီးကျမလည်းညာလာတော့မှအကြီးတန်းတို့အိမ်ကြီးရှိကထိုင်စရာအုတ်ခုံတန်းရမှာတငယ်ချင်းတချို့ဘုတ်တိုက်တို့ကတော့အထက်ပြောင်းသွားရှာပြီးနဲ့ညီမလေးတွေကိုဇက်လိုက်တွေလောက်ခံပြီးအငိမ့်ပြဇက်ကရတဲ့ကစားနေအစ်စ်ကိုအင်မတန်သဘောကျလို့နေခဲ့ပြီးကြောင်လဲပြန်တက်နေရပြီလေမိမိကကြောင်ရထားလာခချွေတာတဲ့အနေနဲ့ကျမကိုကိုဆက်ပြီးနဲ့ကိုကြောင်တက်ခွင့်လဲပေးလိုက်ပြီးဒါပေမဲ့ကိုဆက်ပြီးလေးနဲ့ကိုကြောင်တက်ရတဲ့ကျမရဲ့ပျော်ရွှင်မှုဟာအတန်းနဲ့ဆောင်ဝဲကြီးဖြေကနည်းထိပဲခံပါတယ်တကူရဲလာရဲ့မနက်ခင်ဟာစောင်းနေကျွင်းနဲ့ပိမ့်ပိမ့်လို့နေခဲ့တယ်ချမ်းလိုက်တာလဲခိုက်ခိုက်တုံလို့ဒီလဟာမြတ်စွာဘုရားတော်မှခြေတော်လက်တော်အေးလို့နတ်သားတိမိပုံကတ်လူရတယ်လားလို့မိကြီးကပြောဘူးတယ်ကြောင်းသွားဖို့ပြင်ဆင်ရင်ကျမကောင်းလေးကမူတူမူတူဖြစ်နေတယ်အေးမွားလို့ပဲထင်စရာအကြောင်းရှိပေမယ့်ညကလို့နမချံယုံမှဒက်ရှင်မကြီးရဲ့နေ့တွေလဲမူတူမူတူဖြစ်နေကြတာကြပြီးမနှက်စောကြီးစားထားချက်လို့ညာလာမသိဘူးမနှင်းတမိဘာဖြစ်နေလဲရှုံမရှုံမနဲ့စပီးဖုံတော့ရဲ့မျက်နှာမကြည့်နေတဲ့ကျမကိုအမေကြီးကမေးတယ်တမိခေါင်းမူးနေတယ်မူးမှာပေါ့ညာကဓာတ်ရှင်လာကြည့်တာဦးနောက်နေ့တွေလုံးဝမကြည့်ရတော့ဘူးနော်နင်းစာမပွဲနီးနေပြီကြားလားဟုတ်ကဲ့ပါသူပြောတာကိုဟုတ်ကဲ့ပြန်ပြောမှကြိုက်တဲ့မမေကကျေနပ်သွားတယ်မမေကိုဟုတ်ကဲ့လိုက်ရပါမယ်နောက်နေ့ညတညမှာကျမအကြာကြီးမျောလင်ခဲ့ရတဲ့ချစ်သမီးဆက်ကနမချံယုံမှာပြခဲ့ရင်တော့မိမိပါပြောပြောကျမလိုက်မှာပဲလေးလေးတို့နဲ့လေစန္ဒမူနီဖျားကုန်းပေါ်မှာမိစက်နဲ့ပြတဲ့နမချံယုံရှိတယ်ထရေလေးဖတ်ကပြီးအမိုးမပါတော့နှွေနဲ့ဆောင်ပဲတက်ရှင်ပြတယ်လူကြီးတစ်ချက်ခွဲခလေးသုံးပန်းကျမကစက္ကဝတ်ထားပေမဲ့ယုံပေါ့စာလူကြီးကအမြဲလူကြီးတက်တောင်းလို့စိတ်တူရသေးတယ်ဟဲ့အင်ကျမလူကြီးမဟုတ်သေးပါဘူးတမိအေးတယ်နော်ဖလန်နယ်ဘာမရှိခံဝေးရဲ့လားခမေအစင်းကပပလေးရဲ့အနှွေးတယ်ကောနှစ်ထပ်ဝစ်လားဟာအမေကြီးကလည်းအင်းကြီးတော့နှစ်ထပ်မဝစ်ချင်ဘူးစပီးစီတော့နှွေးသွားတာချွေးတွေတောင်ပြန်လာအောင်မယ်ကျမစပီးကိုအ мян တွန်းထုတ်ခဲ့တယ်လမ်းမပေါ်မှာအဖော်ခေါ်တဲ့စပီးပဲတန်တွေတညံညံနဲ့အကူအမဝမ်းခွဲနေရဲ့စမီးတွေပေါ့ကျမရဲ့ရွေးသူတငယ်ချင်းတွေရဲ့စပီးကတော့တစည်းတလီတာမပေါဘူးအမြဲပဲအကြီးတွေနဲ့ပဲကျမသွားရတယ်ကျမနဲ့တူတူသွားရတယ်မမလည်းကဆယ်တန်းတောင်ရောက်နေပြီမမလည်းနဲ့ကျမချမ်းချမ်းနဲ့စပီးတာနင်းကြတယ်စပီးလက်ကင်တွေကရေခဲချောင်းကြီးတွေကိုကန်ရသလိုပဲနင်းကစားမှလက်တွေချွေတွေထုံချင်အေးဆက်နေကြတယ်နင်းတွေက၈နာရီကျမတို့ကကြောင်ရောက်တဲ့အထိမကွဲသေးဘူးဒါပေမဲ့ကျမအခန်းထဲရောက်တဲ့အချိန်မှာကျမလက်တွေကနှွေးပြီးချွေးတောင်ဆိုးကျင်နေပြီ။ဟေးတန်တန်မြင့်ဘာဖြစ်လို့လဲ။ခုံပေါ်မှာမောက်အိတ်နေတဲ့တန်တန်မြင့်ကောင်ကိုကျမပုတ်လိုက်တော့တန်တန်မြင့်ကခေါင်းမော့ကြည့်တယ်။ခေါင်းမလုပ်ပါစမ်းနဲ့ဟာ။ခေါင်းမူးလို့ပါဆိုနေမှာ။နင်စာရီတာစူးစမ်းနေမှာပေါ့။နင်ညဗန္ဒနာရီထီစားချက်လဲ။စာရီအကုန်ရပြီလား။ဟင့်အင်းမရသေးပါဘူးဟာ။ငါခေါင်းမူးတာစားချက်တာနဲ့မဆိုင်ပါဘူး။ငါညကိုနိုင်ဆိုအိတ်တာပဲဟာငါဖျားချင်လို့ပဲဖြစ်ရမယ်တန်တန်မြင့်ကခုံပေါ်ပြန်မှောက်သွားတယ်ကြောင်းတက်ပြီး15မိနစ်အနာပေးစင်းတဲ့အထိသူခေါင်းမူးနေလို့အိမ်သာသွားတာတောင်ကျမနဲ့မလိုက်နိုင်ဘူးရှေတန်းကမတ်တင်တင်ဆိုတဲ့အမကြီးကိုခေါ်သွားရတယ်ခင်ဆန်းဦးကလည်းမနေ့ကတော့အကောင်ဒီနေ့ဖျားလို့တယ်ခွင့်တင်ထားတယ်ဒါဆိုတန်တန်မြင့်လည်းဖျားရမယ်ထင်တယ်နင်းနေငါရင်ဝင်မယ်နော်နေတကားကိုတေးချလဲဆွဲထားအောင်အေးပါဗျာအိန္ဒာရဲ့မတ်တင်တင်ကအရင်ဝင်နေကလကမရှိတော့တဲ့အိန္ဒာတကားကိုကျမကကြောင်းနဲ့ဖိထားပြီးပိတ်ထားပေးရတယ်။ကလကမရှိတော့တဲ့အိန္ဒာရှိမှတော့ကြောင်းသူတွေအများကြီးစောင့်နေကြတယ်။အဲ့လိုစောင့်ရင်းစောင့်ရင်းနဲ့15မိနစ်ပြည်ပြီးကြောင်းကတက်ရော။နင်းနေနေဦးတော့တကားမဖွင့်နိုင်ဘူး။အေးမမတ်တင်တင်ကတကယ်ရရတယ်။တ
သူကကျမတို့တန်းထဲမှာအသက်ကြီးဆုံးလူကြီးနဲ့တူတယ်။တပည့်ရှုစတုံးကိုလက်ညှိုးလာစမိတ်လီတောင်းငေါတောင်းနဲ့ထုံထားတယ်ပြီ။စကားပြောရင်လည်းအကျယ်ကြီးအော့ပြောတတ်တယ်။နင်မမြန်လို့တော့မုံတန်းဘက်သွားကြအောင်ဆိုအချိန်ရပါ့မလားဗျ။ရပါတယ်ဟာ။အခုမှ9မိနစ်ကျော်ပဲရှိသေးတယ်။မတ်တင်ကင်ကလူကြီးပြီပြီနာယီလည်းပတ်တက်နေပြီ။ကျမကတော့နာယီဝတ်တာမိမကြီးနဲ့တူလို့မပတ်ချင်ပါဘူး။မိမိကလည်းခုနှစ်တန်းကြာမှဝယ်ပေးမယ်တဲ့အိန်နာကြောက်တဲ့ကျမဟာအသက်အောင်ပြီးမျက်စိမိတ်ပြီးအိန်နာဝင်တတ်တယ်အမြန်ဆုံးလဲပြန်ထွက်လို့ရှိတယ်ဒါပေမဲ့တကားကိုတွန်းပွင့်မယ်လို့ပြီးမှရင်စည်းအင်းကြီးအချိတ်ကပြုတ်ထွက်သွားတော့အချိတ်ကိုပြန်တွေ့ရပြန်အောင်နင်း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 နေပါဖြစ်နေရလဲကြာလိုက်တာကြောင်းသွက်သွားလိမ့်မယ်အင်းမခဏလေးဘာမှလည်းမသိဘူးဘာမှသိမနေနဲ့ဖွင့်တော့ကျမကအိန်နာအောက်ကိုခုန်ဆင်းလိုက်တယ်ကဲလာသွားမယ်လေမမတင်ကမသွားသေးပဲနဲ့ကျမကိုစူးစမ်းကြည့်နေတယ်။လာလေဗျာမြမြပြေးရအောင်ကြောက်တက်လိုက်မယ်။နင်းနင်းဘာလဲ။မမတင်ကရုတ်တရက်ကျမတင်မကိုဖက်ခနဲ့ရိုက်ပြီးစမ်းကြည့်လိုက်တယ်။နင်ဟိုးရင်းမဟုတ်လား။ဘာ။ကျမတအားဒေါသဖြစ်ပြီးတအားလဲရှက်သွားမိတယ်။ခမရဘာရီလျှောက်ပြောနေရလဲကျွန်တော်ဘာမှဖြစ်ဘူးဗျ။မယုံပါဘူးနင်ညာတာ။မယုံလဲတေပုံခမရသာဖြစ်တာ။ခမရသာအပြူ။မျက်နှာပြက်နေတဲ့မတ်တင်ကိုထားခဲ့ပြီးကျမအတန်းစီကိုပြေးလာခဲ့တယ်။မုန်းလိုက်တာ။ကျမမတ်တင်တင်ရဲ့မယုံတင်ကအကြည့်ကိုကျမမုန်းလိုက်တာ။ပြီးတော့ကျမကြောက်လဲကြောက်လိုက်တာ။မေကြီးတနေကုန်နေလန်းထားတဲ့နေနဲ့မှွေပြီးပူနွေးနေတဲ့တဲဆောင်ကြုံထဲကိုရောက်တာနဲ့မျက်လုံးတွေမင်းစင်ပြီးမနဲ့လင်ထီတရေမနှုတ်ပဲအိတ်တက်တဲ့ကျမတယောက်။အဲ့ဒီနေညာကတဖြက်ဖြက်လန့်နိုးနေတယ်။ဆောင်းရွှေအိမ်မက်ခရောက်ခရက်တွေကလည်းအများကြီး။အိမ်မက်ထဲမှာမတ်တင်တင်နဲ့ကျမနေခင်းကလိုစိတ်ဆိုးစကားများကြတယ်နေခင်းကထက်ပြင်းပြင်းထန်ထန်အရင်ပြစ်ကြတယ်မဟုတ်ဘူးဆိုတဲ့စကားတခုကိုပဲကျမထက်တလဲလဲအော်နေတယ်ပြီးတော့ကျမတယောက်တည်းခါတဝက်နစ်တဲ့ရေအေးကြီးထဲမှာဖြတ်ပြေးနေရပြန်ရောရေဆိုးတစ်ပိုင်းနဲ့ခိုက်ခိုက်တုံချမ်းနေပြီးကျောင်းငယ်ထဲမှာဝင်ထိုင်ရတယ်ဆရာဦးမြတောင်ကဟိုကောင်ငတုံအောင်နိုင်ဦးကိုအတန်းရှိမှထုတ်ပြီးကြိတ်လုံးနဲ့ကြိတ်ဖက်များစွာရိုက်နေတယ်တနခါတွေပေါ်ကနေမျက်ရည်စီရောက်နေကြလာပြီးအောင်နိုင်ဦးကြိတ်ခံနေရကတအားအော်ပြီးအတန်းအပြင်းပန်းပြေးထွက်သွားပြီးဒါဟာဒီဖြစ်ဟာဒုတိယအကြိမ်လားအရင်ဖြစ်ပြီးသားလားမဟုတ်လားအောင်နိုင်ဦးကြောင်ဆက်တက်တက်နေကထွက်ပြေးသွားတာကျောင်းဟုတ်ဘယ်တော့မှပြန်မလာတော့ဘူးလေအိမ်မက်ထဲမှာကျမစဉ်းစားမိနေတော့ဖြတ်ခနဲနိုးပြီးကံကြောက်ထားတဲ့ဆောင်တွေကိုကျမပြန်ဆွဲချုံနေစိတ်ထဲမှာတမျိုးကြီးပဲတန်မုတ်တည်းရဲ့ဟေတုပစ္စည်းရောရဲ့ဆိုပြီးကျမပြဲအိတ်တယ်ဒီတခါအိမ်မက်ထဲမှာတော့ညာဝက်အိတ်ခဏီကကျမမြင်ခဲ့ရတဲ့မိမိထမီကိုချီမက်လို့နေတယ်ကျမမုံနဲ့ရိုစရာကိုမိမိကစိတ်ဆိုးမှန်ဆိုးနဲ့ညာဦးကလို့မကြည့်ရဘူးလို့អော်ပြောတယ်ကျမရင်ထဲမှာရှဲ့ရွံ့နာခြင်းပြီးပြေထွက်သွားရကရေထဲကိုရောက်သွားပြန်တယ်ဒီတခါရေတွေကတော့အင်းမြနေပြီးထမီးရေတွေလမ်းလျှောက်လို့မကောင်းဘူးပြေးလို့လည်းမကောင်းဘူးတော်ပါသေးရဲ့ကျမကိုမိကြီးကလလန်ပြီးဆွဲခေါ်လို့တမီးရေတမီးလို့မိကြီးကခေါ်တယ်။တမီးရေတမီးရေတမီးထား9နာရီတောင်ထိုးတော့မင်းစာကြက်ရအောင်ထလေဟင်ကျမနိုးလာတော့ခေါင်းနဲ့မူးနေတယ်ပြန်အိတ်ချင်နေတယ်သူ့မိုးပေါ်ကိုနှင်းဆက်တွေတစ်ပေါက်ပေါက်ကြာတယ်ကိုလည်းကြားရတယ်မိကြီးကညာဦးကမိန်ထားတဲ့မှန်မီးရေမိစာကိုမြင်လိုက်တော့ကျမတို့အိယာနာမှာလင်းသွားတယ်စောင်းတွေ9နာရီဟာအပြင်မှာမိုးမလင်းသေးပါထလေတမီးမေကြီးကမှိန်ကိုကျမအိယာဘေးကဇပွဲကုန်လေးပေါ်မှာလာချတယ်။ကျမအားရပါရတန်းလိုက်ရင်စောင်းတွေနဲ့လုံးထွေးပြီးထားလိုက်တယ်။ကျမစိတ်ထဲမှာတမျိုးကြီးပဲ။စောင်းတစ်ထပ်ကိုခွာပြင်းကျမရဲ့အိနေရင်ဝေဒူနာပြောင်လုံးကြီးအစိမ်းနုနုလေးကိုပြင်ဝဲလိုက်တော့မေကြီးကျမရဲ့ဆူရှကျဲလောင်းတဲ့အတန်းကငြိမ်နေတဲ့အိမ်ကြီးထဲမှာအကျယ်ကြီးပေါ်လာတယ်။မေကြီးအိမ်အောက်ကမီးဖိုထဲမှာမီးသွားမွေးနေတဲ့မေကြီးကိုအဆက်မပြတ်အော်ခေါ်ရင်ကျမမျက်ရည်တွေကျလာတယ်။တိတ်ဝမ်းနေစရာကောင်းတာပဲ။တိတ်ရှက်စရာကောင်းတာပဲ။နင်းနင်းသမီးဘာဖြစ်တာလဲ။မေမေအဲ့ရကကျမအနာအရင်ရောက်လာတဲ့မေမေကိုမြင်လိုက်တာနဲ့ကျမလန့်ဖြတ်သွားပြီးစောင်းလေးကိုဝုန်းကနေဆွဲချုံပြလိုက်တယ်။နင်းနင်းဘာဖြစ်လို့ငုံနေတာလဲလို့မေမေမေးနေရလဲ။ဟင်ဟင်ဘာဖြစ်တာလဲသမီးရဲ့မထိတ်တာမလန့်တာ။မေကြီးကျမအဲ့ရပေါ်အပြေးလွှားရောက်လာတဲ့မိကြီးလက်တစ်ဖက်ကိုကျမအာကိုတကြီးလှမ်းဆွဲဆုပ်ရင်ကျမရဲ့ကြံသေးတဲ့လက်တစ်ဖက်ကတော့ဆောင်းလေးကိုတင်းကျက်စွာဘာဖြစ်လဲသမီးမိကြီးကိုပြောစမ်းပါဟင့်အင်းမမေကဆူမဩမဆူပါဘူးသမီးရဲ့ပြောစမ်းဘာဖြစ်တာလဲဟင့်အင်း
哦，就看完呗。拍什么？上那个嘞，把皮肉进去摔他了嘞。嘿，美金，美金，上那个摔来着呢？怎么这这浪浪我差来多嘞？他们家不好不，多少都皮的，多少都。他们家不好不，皮嘛皮啊嘞，他们嘞。没有那些讲嘞，没没的。比如美金也也没的。怎么搞的？这等等，啥啥也，买人家的苦劳阿妈，阿为啥感觉？阿七夫人呢？阿老兄弟家的妹妹呢？美金个眼睛呢？没嘞？阿妹妹个都娘一家，奶奶没说乌啦？哦耶，你个嘞？妹妹自家个，怎么个看呀看？拿真些嘞？阿七夫人说比，阿宝托不就大爷？妹妹是表弟的自家瑞哈，这一千这一千，怎么人呢个？这真些我也要多给家嘞？银行个多少表格呢？马龙个表嘞？自家没有嘞？妹妹等下嘞？阿姨两个都没有得提下嘞？阿姨那个啥比？等咪？阿啥啥呀？新年呀了没？妹妹都没提呗？等咪这两天没忙不多呀不？那比陪要家里那嘛嘞？帮你们老呀不？阿姨试试，再看试试。门口嘞比比大大，奶奶妈妈偏好你呀没？哥哥哥在母亲好你呀没？等咪哈，看你们好多不？路子偏偏，阿表偏偏。在某些嘞，在家些嘞，内马嘞，表现不完嘞，稍微就在被得到了米饭嘞，阿就奶奶昂就在下面。张大爷啦，二零年老，力量生意他没有怎么，这看嘛没撇铺个吧？怎么二零年个张五爷他那边大爷嘞，妹妹个大开路哒？这个咯，怎么张大怎么？是他爸妈没嘛几多几辈？谁倒霉多嘞？都罗个这青龙自家里表演这哈哈些哪家嘞？两宝妈是为谁来的？这茶庄头的谁来来买的？哦，都买回家了，不要人家人了。这妈妈的没留了着的，不哇？都买一年没丢着的，不哇？谢谢阿公的一片爷，妹妹皮色真的，西单老天爷把路没离开伢子嘞。这茶屋的呀，下的啦，下的下的。这妈路西餐的正的也多呗，路基的呀，这来的。我舅妈个后边住来呢，西茶坡这边。怎么被那么路基个问他来的？白嘞，谁了？啊，好的，看呀，没嘛你们讲了嘛子？嘿，哦，今天嘛哪阵没钱嘞？怎么被嘛路基呢没嘛子的啊？老实的，其他的嘛子也免过，我等你家嘛怎么认得这些人？力量生意的噻，明明是家里个新来嘛，周围敲量的噻，怎么还可怜么好照顾的？还表皮皮的？要家里的呢，你你在在没你要不得，他真要家里的呢，你在没得，提出没得呢，过问上下来就看。皮阿姨，皮阿，怎么张罗悄悄说，哥哥哥装逼来明白呗？怎么呢？和屋里子呢，大先听明白，差你下来嘞，都哈他真要家里，买来的怎么？阿哥怎么不露露呀？怎么嘞？怎么这个露吹嘴的变来嘞？嘿嘿，怎么提了外面也没看我？知道呢，知道呢，你阿真来太没？弟弟阿个真的，兄弟阿怎么都罗家来问他来打个，没嘛子个暗暗等你嘞，比罗嘛只要个后辈，怎么你阿妈不让他耶？他爸爸着，他爸爸着嘞，学着嘞也咋的？怎么人家妈谁得大呀？下大辈，阿苦嘛阿得兄弟那个罗，都罗么子家娃，学他个嘛也他也比生下来阿卡，学他他妈几个学他个比罗嘞，怎么人呢？学他他妈也人呢没听米啊？对查给有啥比比嘞？牛来也他给干的，张哥也熬，梁少也的嘞。来一个，那么他来呗？怎么两个皮皮晓得？嘿，奶奶，怎么因为这个呢皮大嘞？皮呀皮呀，没真的嘛啦？都个谁出啊？找两个的皮皮，张弟切进来你家里。怎么他身边的所有都能上这样欺负？都个怎么红娘皮来嘞？你今天身边没包了？嗯，扒皮了嘞？这不老娘蒙古讲的，没真的嘞？比西亚妈变了一趟来了啦 ，Emily， 比西亚妈咪变的嘞，你有啥嘞？没正经啊，也是要的苦路先的嘞。怎么个，都没那个路路嘛个，走两走呢，都呢开快快少的，没正经。怎么个，面貌着急嘞？奶奶，年纪大了没有呗？怕的没有嘞，真的爸妈撇不？多没，后妈看上真的少的嘞，再问那个干那呀，他那没阿妈眼里嘞，看上我难免难嘞。怎么对我他个比绵绵笑了个嘞？天山屋一阵阵要喊么？都对不？来一年他们不来过干啥了？你讲多少遍了？怎么个没了？天山屋个高年表嘞？都绵哪牛你的了呗？没真的个？怎么如果绵上头比偏窄多嘞？我对生意大半年嘞，
ခင်ဆန်းဦးကမျက်ရည်ဝဲရင်းရုတ်တရက်ပြောလိုက်တာနဲ့ကျမလည်းလှုပ်ခနဲငါလည်းစိတ်ညစ်နေတယ်ခင်ဆန်းဦးကကျမကိုမျှော်လင့်တကြီးကြီးတယ်နေရပါဖြစ်လို့လဲနေရောခင်ဆန်းဦးနဲ့ကျမတယောက်ကိုတယောက်စိုက်ကြည့်နေမိကြတယ်နင်းနေနင်းတငယ်ချင်းတွေကိုရှောက်မပြောအောင်တော့ငါမနေ့ကခွင့်ယူတာဖျားလို့မဟုတ်ဘူးငါလေးခင်ဆန်းဦးအတန်းကကျမမကြားရအောင်တိုးသွားပေမယ့်ကျမတိတ်နားလဲပါတယ်ကျမအင်မတန်စိတ်သက်သာရရစွာမျက်လုံးတွေကိုမှိတ်လိုက်မိတယ်တော်ပါသေးရဲ့ခင်ဆန်းဦးရဲ့ငါတယောက်တည်းမဟုတ်လို့တော်ပါသေးရဲ့ဟဲ့နင်းနေနင်းလဲတူတူပဲနော်ဟုတ်လားခင်ဆန်းဦးအတန်းကလည်းစိတ်သက်သာပျော်ရွှင်သွားတဲ့အတန်းငါတို့မတ်တနင်ကြီးကိုတော့ဂယူဆိုင်ရမယ်ဟာသူကလိုက်ခဲခံနေတာသိလားအမေသူကများသူကမှလေးတန်းကလေးကလည်းငါကြားပြီးတာဟုတ်လားကျမတို့ညာစိတ်လွတ်လပ်ပေါ်ပါစွာရဲလိုက်ကြတယ်ဒီနေ့လေတန်တန်မြင်ကြောင်းမလာဘူးခွင့်တင်ထားတယ်ဟုတ်လားကျမတို့ညာတခိခိရဲလိုက်မိကြတော့ကျမတို့နောက်ကကြောင်းကတကားဖွင့်တန်ကိုကြားရတယ်ကျမလည်းကြည့်လိုက်တော့ကြောင်းကတည်းကပြီးတော့အမြင်ကြီးတစ်လုံးကိုလှမ်းမြင်လိုက်ရတယ်ပြီးတော့အမြင့်ကြီးရဲ့ထိမ်မှရေးထားတာတရားဦးအထကစာကြည့်လိုက်တယ်တဖက်တော့မှာကဝတ်ထုတယ်ကျမရင်ထဲမှာတဒိဋ္ဌိခုံလာတယ်ကျမကိုမမေကအပြိုစိတ်ဝင်ပြီးအပြိုဖြစ်မှာဆိုလို့ဝတ်ထုမဖတ်ခိုင်းတာပဲအခုဝတ်ထုမဖတ်ပဲကျမအပြိုဖြစ်သွားပြီလေကျမကဘာအတွက်ဝတ်ထုဖတ်ဖို့ကိုထိန်ချုပ်အောက်ဤနေရအောင်မလဲကျမကိုဘသူကတားနိုင်အောင်မလဲ1980ခုကျမတို့အိမ်သေးဆောက်ပြီးသွားပါပြီ။ဖယိုဖယဲဖြစ်သွားခဲ့တဲ့ကျမတို့တောင်မက်ရက်လေးရဲ့အနောက်ဘက်အစွန်ဆုံးမှာကျမတို့အိမ်သေးနှလုံးအထီးထီးမြင်နိုင်ပါတယ်။အမေတို့အိမ်ကစင်ဝင်တစ်လုံး၊ဗရန်ဒာအရှိလေးနဲ့မီးဖိုကတက်တက်အမြင့်ဆောက်ထားတယ်။အောက်မှာတော့ဘာမှမကာရသေးတဲ့အတွက်တိုင်လုံးကြီးတွေပေါ်လွင်နေပြီးခြေရန်ရှိအိမ်ဖြစ်နေတာပေါ့။မိမိတို့အရင်ထက်အိမ်တော့အရင်အိမ်ထက်တော့ပိုကြီးပြီးပိုလာတယ်။တကယ်တော့အောက်မှာအုတ်ခုံအမြင်ခံပြီးဘေးကပြင်ပြပြအုပ်ပြပြကာရမှာပေါ့ဒါပေမဲ့မမေတို့ကပတ်စံမတတ်နိုင်သေးလို့လေဘားတို့အိမ်ကတော့စင်ဝင်နှလုံးအလဲမှာဝရဏကုန်းလေးနဲ့မိဖို့ကလည်းတက်တက်အမြင့်ပဲဘားတို့ကတော့အောက်ထက်မှာရေလွတ်အောင်အုတ်ခုံအမြင့်ကစောင်းလောက်ကိုတခါတည်းခန်းနေအောက်ထက်ကလည်းတခါတည်းပြင်တွေကတည်းအောက်ထက်အထက်မှာလည်းအရေးတန်းတို့အိမ်တို့အုတ်လေကားကြီးလှလှတွေလှုပ်တယ်ကျမကတော့အိမ်နှလုံးကိုကူးချေတန်းကြီးလုပ်ရင်ဖေဖေတို့မမေတို့အပေါ်အရင်ကားတက်ပို့ပြီးစိတ်ဝင်စားသလိုချစ်တယ်လို့တနာတယ်လို့ဖြစ်လာတယ်။ဖေဖေရဲ့အဖေအမေတွေကလည်းအထက်မသွားကြတော့ဘူးလေ။အသက်ကြီးလာတာရဲ့ဟိုတုန်းကလားအယောင်းဝယ်မကောင်းတော့လို့တဲ့။ဖေဖေကတော့ခိုင်းတဲ့လူတရားခေါ်ပြီးအထက်ကိုသွားမြင်ငားတွေဝယ်ပြီးပြန်လာမန်းလေးစိတ်ကမ်းမှပြန်ရောက်တစ်ခေါက်ကိုတလားနှစ်လားကြာမြင်မိဘနဲ့အတူတက်ရတဲ့ကျမရဲ့ငားတဲ့6တန်း9တန်းပညာရေးချင်းစုဝေးဝဲတွေကိုဖေဖေတခါမှမတက်ရရှာပါကျမဟာငငယ်တုန်းကတတိမထားမိခဲ့တဲ့ဖေဖေရဲ့အထက်သွားကနီးမေမေပြင်ဆင်ထည့်ပေးတယ်ထမင်းဦးတစ်တာလေးတွေကငရုပ်ဆုံးရောင်မှာငပိအိုစားအုံးနဲ့ငချောက်ငချမ်းအကြော့အလော်တွေအဲ့ရလေးအစိမ်းရောင်လေးသွားကနီးဖေဖေကမှပတ်ရတဲ့ပဆက်ခွေထဲ့ချုပ်ထားတဲ့အဝိစာအနေရောင်အိတ်ရှိရှိဘားတို့မိကြီးတို့ကိုထိုင်ကြတော့နေတဲ့ဖေဖေမျက်နှာဒါရီကိုမြင်တိုင်းဖေဖေကိုတနာမဆုံးဖြစ်ပြီးကျမဟာဝင်ငွေတွေအများကြီးရှိတဲ့မိန်းမကြီးတယောက်ချက်ချင်းဖြစ်ချင်နေမိပြီးအထက်မတော်ပါနဲ့တော့ဖေဖေရဲ့လိုပြောချင်စိတ်တွေဖြစ်ပေါ်နေမိတယ်။အခုချိန်ခုရွယ်မှာလဲကျမဟာတစ်ဖက်တလန်းကနေဖေဖေကိုမကူညီနိုင်ဘူးလားလို့စဉ်းစားပြီးကူညီနိုင်မယ်လို့လည်းကျမစိတ်ထဲထင်လို့နေတယ်။ဘယ်တော့မှမမီတဲ့ကျမအတနာဆုံးဖေဖေရဲ့မျက်နှာဟာပတ်ဆက်တွေခပိုင်းလိုက်ခံရပြီးပြန်လာတဲ့အချိန်ပေါ့မဲလေးဘူရာကြီးကိုဖေဖေအသွာအမတ်ချောင်းဘတ်စကားပေါ်မှာအနိုင်ခံရတာဖေဖေကအထက်အသွာမှာတော့ပတ်ဆက်နေရဆိုပြီးတိုက်ပုံအင်ကြီးမိကိုအိမ်နှစ်ဖက်မှာထည့်ထားတယ်ဖေဖေပြန်လာတော့နေ့လေ2နာရီလောက်ဖေဖေတို့ကနဘာကတာ3နာရီထားစီဖို့အတွက်မနက်7နာရီလောက်ကအိမ်ကထွက်သွားတာဖေဖေပြန်လာတာကိုဘယ်သူမှမမြင်ကြဘူးဖေဖေအိမ်တကားကိုခေါင်းလိုက်တဲ့အချိန်မှာမမေနဲ့ညီမလေးနှစ်ယောက်မောင်လေးတို့အိပ်ပျော်နေကြတယ်။ကျမကတော့မအိပ်ဘူးလေ။ကျမဟာအကြီးဆုံးသမီးတယောက်အနေနဲ့ဖေဖေမရှိခိုက်မှာမမေတို့ကိုလာပြီးစောင့်ရှောက်ရမယ်။ဝတ္တရားရှိတယ်လို့ကိုကိုကိုထင်နေတယ်။ညမှာလည်းမေကြီးနဲ့နေရအောင်မမေတို့အိမ်မှာအိပ်ဖို့တိုင်ပင်ထားတယ်။စိတ်ထားတဲ့အိမ်မော်တွတ်တကားလေးကိုကျမသွားခွင့်လိုက်တော့သမီးတနာစရာအကောင်းဆုံးဖေဖေမျက်နှာနဲ့အတူကျမအာကိုတကြီးခေါ်လိုက်တဲ့အတန်းအဲ့လိုပဲကျမထင်တယ်။ဖေဖေဘာဖြစ်လို့လဲ။ပတ်စံကြီးခပိုင်းနဲ့ခံရလို့ဖေဖေပတ်စံတွေမရှိတော့ဘူးတကယ်လားဖေဖေကျမမယုံနိုင်ပါ
ဖေဖေကတုံရင်နေတဲ့လက်တွေနဲ့တိုက်ပုံမိုးခုတ်အိတ်အကွဲလေးကိုပြရင်တည့်ရဆက်တာပဲတဲ့ပြီးတော့ဖေဖေကိုသူတို့ဝိုင်းကြတာကိုဖေဖေကအာနာလူနောက်ကိုကြုံကြုံပေးနေတာတဲ့အော်ဖေဖေရဲ့အဲ့ဒီအခေါက်နောက်ပိုင်းမှာဖေဖေအထက်ကိုမသွားတော့ပါဘားတို့ကပေးတဲ့ပစံရင်မိမိဆွဲကြုံရောင်းပြီးရတဲ့ပစံရင်မိမိစုထားတဲ့ပစံရင်နဲ့အဲ့ဒီမှာပဲအထက်ကလာရောက်တဲ့ဝါးတွေကိုတဆင့်ဝေရောက်တဲ့ဝါးလက်ကလုံးတော့တဲ့ရေစိမ့်မှာတဲဆိုင်လေးတစ်လုံးနဲ့လာဝဲတဲ့ကားတွေလဲတွေကိုရေတဲ့ဝါးဖောင်ကဝါးတွေတစ်လုံးချင်းစီတစည်းချင်းတစည်းချင်းရောင်းရတဲ့အလုပ်ပေါ့ကျမတို့အုတ်ထုတ်တန်ရေစိမ့်မှာတော့မဟုတ်ဘူးကျမတို့စိတ်ကအရင်လိုမဟုတ်တော့ဘူးလေကံမဆောက်ကြီးတွေနဲ့လူတက်ဖို့တော့ခက်ခဲမဆောက်နေပြီစိတ်ကန်းကပြတ်သွားခဲ့ပြီဘားတို့ကူတို့ကတော့မြောက်ပိုင်းရေစိမ့်မှာသွားလို့ရတယ်ဖေဖေတို့ဝါးလက်ကရေစိမ့်ကတော့မင်းတို့အုတ်ချောင်းကြီးရဲ့အနောက်မြောက်တောင်အေယာဝရီကန်နဖူးမှာရှိတဲ့တောတောင်စိတ်တောင်တော်စိတ်လို့ခေါ်တဲ့အရမတောင်တော်စိတ်ဟာအေယာဝရီမြေကမ်းဘက်ကကြတဲ့အရက်လေးတရက်ပေါ့အင်းဝါကိုအခုထိရစ်ခွေကာရန်ထားဆဲဖြစ်တဲ့ရှေဟောင်းမြို့ယူကြီးတကူရဲ့တစိတ်တဒေသပေါ်မှာတောတောင်စိတ်တောင်တော်စိတ်ထည့်ထားတယ်တောင်တော်စိတ်စိတ်ကန်းဟာပြန်ပြူးရှည်လျပြီးဝါဖောင်နေအတွက်လေခိုးလို့လည်းရတယ်ဝါဖောင်နေအများကြီးလဲစိုက်လို့ရတယ်ကန်နဖူးရေတိမ်ပိုင်းမှာတောင်တော်မောင်နှမကြောက်ဆောင်လည်းရှိတယ်အဲဒီစိတ်ကနေလန်းချင်းရဲ့သခိုင်းစိတ်ကသခိုင်းမြုပ်ကလေးပေါ်အုံမိုးထားတဲ့ထူပါယုံစီဒီမှိုင်းညွတ်ပြီးအမြဲလွှဲစရာကောင်းတဲ့သခိုင်းတောင်ရုံနဲ့သခိုင်းတရာကြီးကိုနိနိကကကမြင်နေရတယ်စိတ်ကြီးအေးမြနေတဲ့အရာဝတီမြည်ရတဲ့အစီအကြီးတမျောတခေါ်ဝါဖောင်တွေရှုံးနှဲနဲ့ရောနေတဲ့ဝါနံကားတွေလဲတွေနွားတွေဝါတဲ့သူတွေဝါထိုးသူတွေနဲ့ရုပ်ရက်ခတ်စုညံပြီးတထောင်တောင်ထမုံထူနေတဲ့ဖုံနေเจ้าမှာမှုံဝါးဝါးမြင်နေရတဲ့စိတ်ကန်းပေါ်ကဝါလက်ကတဲဆိုင်လေးတွေရဲ့မြင်ကွင်းကိုကျမစိတ်ဝင်စားလို့နေပါတယ်ဖေဖေအလုပ်တွေမှာကျမဝင်ပါခြင်းတယ်လေကျမတက်လက်တဖန်းကနေကူညီရမယ်ဒီလုပ်ငန်းကိုကျမဦးစီးနိုင်မယ်လို့လည်းထင်နေတယ်ကျမ၈တန်းနှစ်ပေါ်